ပြောလုတ်လာတာဘယ်နည်းနည်းလောက်ရှိပြီ18နှစ်18နှစ်တိုင်းလောက်ရှိပြီကျွန်တော်တို့ဒါဈေးသားတော့ဈေးမှာဝယ်ဈေးပါဝယ်သားဈေးရဝယ်သားပါဘူးသူစရာချာဖို့မရတော့ဈေးပါတယ်အဲဆိုကျွန်တော်တို့ဒီရွာကရွာသူရွာသားတွေဟင်းစားအတွက်ကိုတရားသွားရှာကြလဲမလို့ဟိုကျုံနေတဲ့တော့လာရောက်တာကျွန်တော်တို့ကသူများလာရောက်တဲ့ဟာကိုစားရတယ်ကိုယ့်ကိုဖားငါရှာစားလို့မရဘူးတဝမ်းတစ်ခါတော့ရှာစားလို့မရဘူးအဲ့တော့ဘာဘယ်သူကမရဘူးလို့တားဆီးထားတာလဲမလို့အဲ့ဒီကိစ္စကပဲကိုလာနေအင်းကြီးရေကိုတားမယ်ကာစီကားတိုင်းသူလူတွေလိုက်ဖမ်းခိုင်းရဲစခန်းဖမ်းရဲစခန်းအချုပ်တက်ပို့ပြီးကျွန်တော်တို့ပန်းတော်တော်ခုတ်တာကျွန်တော်လေးလကြခဲ့ရတော့ခါလေး3လကြဟုတ်အဲ့ဒီလိုဖမ်းလို့ဆိုပြီးတော့ဟုတ်ကဲ့အဲ့ဒါဖမ်းတာကအင်းပိုင်တဲ့ထဲမှာလားအင်းအပြင်မှာဖမ်းခဲ့တာလားအပြင်မှာရွာထဲမှာရောလားအင်းနာရလားဖမ်းတာအင်းနာရမဟုတ်ရွာမဟုတ်ဟိုငါဖမ်းတာလေငါဖမ်းတာအင်းထဲမှာမမိဘူးအင်းနာရရောက်ကျွန်တော်ရေပြန်ပိုက်လေးသွားချတာကျွန်တော်ဂျပန်လေးကောင်နဲ့အာငါပေါ်တော်လေးနှလုံးကိုကျွန်တော်အင်တာရောက်လာဖမ်းတာပုတ်အဲ့ဒီငါးတွေဖမ်းတော့အင်းပိုင်တဲ့ထဲမှာဖမ်းတာလားအပြင်မှာဖမ်းတာလားကျွန်တော်အင်းကျွန်တော်ခင်ဗျာလေအိမ်မှာအပြင်မှာအပြင်မှာဖမ်းတာပေါ့ဟုတ်ကဲ့အပြင်မှာအင်းကိုကြောင်လာတဲ့အိမ်မှာလာဖမ်းရောက်နေအိမ်ရောက်နေပြီအိမ်ကိုလာဖမ်းတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ရဲတွေကလာဖမ်းတယ်ပြီးတော့ပန်းတော်တော်ပို့တယ်အချုပ်လေးကချလိုက်တယ်ဟုတ်ကဲ့ထောင်ပို့တာလားအချုပ်ထောင်ချတာထောင်ရောက်ပါလေဘယ်ထောင်ရောက်ပါလဲမူဝင်ထောင်ရောက်မူဝင်ထောင်မူဝင်ထောင်ရောက်ပါလေဟုတ်ကဲ့ဩအဲ့ဒီကတော့ဒါထဲမှာဘယ်နှစ်ယောက်လောက်ထောင်ကြခံတာရှိလဲဒါလည်းကျွန်တော်နဲ့ပါဝင်ကျွန်တော်နဲ့ပါဝင်မတန်းစိုးတယောက်ကျွန်တော်ခင်ပါလေးသူကတော့အသက်30နှစ်လောက်တော့တမီးတို့ထောင်နေပါချာစာပြီးတော့တမီးတို့စာပြည်ရပါရဲ့ကုတ္တရတဲ့တော့တမီးတို့ကခဲချီကိုင်းကိုင်းကိုင်းတင်သွားတယ်တမီးတို့ပြီးသားတယ်ဘုမလေးကြက်ခဲ့တယ်နောက်ပြီးတော့တမီးဖေကိုတစ်ခါစားပြီးတော့တမီးတို့ပြီးသားတယ်စောင့်လို့တဲ့ချိန်မှာနောက်တစ်ချောစိုးဝင်လဲဆိုပြီးသူဝဲဆင်လာလူချင်းနဲ့တမီးဖေကိုနောက်တစ်ချောတစ်ခါတတ်ချတယ်ဖြစ်ချီဆိုပြီးတော့အမှန်တမီးတို့ပါမင်းတမီးမလို့ပါပြီးတော့ပြေပြီးတော့တမီးတို့ကံသူတို့လောက်သာလဲအခုတဲတော့အာတမီးတို့ကငါးရက်ခုနှစ်ရက်လောက်ရှိတယ်အမှန်တမီးဒုတိယကတည်းကတမီးအရွယ်လားခင်ဗျာဒုတိယကောက်လောက်တာဘာမှုနဲ့ဖမ်းတာလဲအချီကျောင်းနဲ့ဟိုစိုးဝဲလူလူလေဆိုပြီးတော့ရဲစခန်းဖမ်းတာလားဟဲ့သူကသူပေါင်းပြီးသူတင်တဲ့လူကြီးတွေနဲ့လောက်တာရဲရွာလူကြီးတွေနဲ့သူတင်တဲ့လူတွေလူနဲ့လောက်လောက်တာအိုးလာဖမ်းတော့ဘယ်သူတွေကလာဖမ်းလဲအရဲတွေလည်းပါတယ်အဲသူတင်တဲ့လူကြီးတွေလည်းပါတယ်သမီးတို့ကံသမီးတို့သမီးတို့ဆိုသမီးမောင်လေးနဲ့ဖြတ်ပြီးတော့ပြေးရတယ်အဲ့မှာသမီးတို့ဘဝလေးပြေးပြီးအခုချိန်တော့သမီးတို့အမေနဲ့ဖေနဲ့အဖေကဆောင်းဝိုင်းအမေဆိုသူမောဘဝင်းငါဖိုးချိုင်းမှာလောက်ထားနေရထောင်ချလိုက်ကိုသူများကြီးမှာကြုံခံထားနေရကိုကလွတ်လိုက်လွတ်လိုက်တဲ့အချိန်မှာအနောက်ကနေပြီးတော့ချီကျောင်းနဲ့ချီကျောင်းနဲ့နောက်တစ်ချက်အိမ်မော်တော့မရောက်သေးဘူးအိမ်မော်များသမီးတို့မောင်လေးနဲ့သမီးနဲ့အမေဆောင်းနေတဲ့အချိန်မှာသူတို့ဖမ်းသွားသမီးတဲ့7နှစ်လောက်ရှိသွားသမီးမောင်လေးက2နှစ်လောက်ပဲရှိသူတို့ကသူတို့သွားလောက်စားနေတယ်တော့စားနေတာအဲ့တဲကိုတဲကိုဖျက်ပြီးတော့ပြေးရတယ်အခုအဲ့တော့ဆိုတမီးတို့ကိုင်းကအခုလက်ရှိသူတို့တင်တာတော့ပြေးတာအဲ့နှစ်ကလောက်တယ်ဘာလို့ခောက်တယ်အားဆိုတော့အဲ့ဒါလည်းလောက်တယ်လောက်တော့သူတို့ကလုံးလုံးဝမခံဘူးသူတို့ကောင်မတီနဲ့မလွတ်လို့ဆိုပြီးတင်ပဲအဲ့တော့အရင်တော့အဲ့ဒီလေဒီမှာကိုင်းနေမှာလှုပ်ထားတဲ့ပြည်သားတွေတမီးတို့စီမှာရှိလားတမီးတို့စီမှာတော့မရှိတော့ဘူးကိုကဘယ်လိုကောင်တမီးကငငယ်လေးဆိုတော့ဘယ်လိုမှတ်မိတော့မလဲတမီးသားတွေခုံးလက်မဲ့လှုပ်တယ်လှုပ်တယ်အလုံးမခံတော့ဘူးလုံးဝလုံးမခံတော့တမီးတို့နာမည်တော့လုံးဝမရတော့ဘူးမတင်းငင်တော့ခင်ဗျာအဲ့ပြည်သားတွေခုံးလက်မဲ့တွေရှိတယ်လှုပ်တယ်မရလှုပ်တယ်မရဖေးလက်ထက်ကရှိတယ်ဖေးသေးတော့ပျောက်သွားပျောက်သွားတယ်တမီးဖေးသေးတော့လေပျောက်သွားတယ်